အင်္ဂလာပါရှင်နိုင်ငံတကာသတင်းတပုတ်ကိုပြပြပါမယ်ရေမန်ပိုင်းနယ်တွေကဟိုတီစစ်ရေးပြတ်မှတ်တွေကိုအမေရိကန်နဲ့ဗြိတိန်တိုက်ခိုက်တဲ့သတင်းပါဗြိတိန်နဲ့အမေရိကန်တို့ပူးပေါင်းပြီးရေမန်နိုင်ငံထဲမှာရှိတဲ့ဟိုတီသဘုံတွေရဲ့စစ်ရေးပြတ်မှတ်တွေကိုလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ပင်လယ်နေထဲမှာခုံမောင်းသွားလာနေတဲ့အရက်ဖက်ရေရင်တွေကိုဟိုတီတွေကပြတ်မှတ်
က်ရဲ့ Tomahawk Cruise ဒုံးကျပ်တွေကိုအသုံးပြုခဲ့တယ်လို့ဆိုပါတယ်။အီရန်ကအားပေးထောက်ပံ့နေတဲ့ဟူသီတွေဟာမြို့တော်ဆာနာအပါအဝင်ရေမြင့်ပိုင်းနဲ့နယ်မြေအများပြားကိုသိမ်းယူထားပါတယ်။ဂါဇာကမ်းမြောင်ဒေသမှာအစ္စရေးနဲ့ပါလက်စတိုင်းတို့ကြားစစ်ပွဲဆက်တင်လာချိန်ကလေးကဟူသီတွေဟာပင်လယ်နီနဲ့အေဒန်ပင်လယ်ကွေ့ကြားနိုင်ငံတကာရေကြောင်းသွားလာမှုတွေကိုဒရုန်းတွေဒုံးကျပ်တွေနဲ့ပစ်မှတ်ထားတိုက်ခိုက်ခဲ့တာပါ။ဟူသီတွေကသူတို့ဟာအစ္စရေးနဲ့ဆက်ဆက်တဲ့ဒါမှမဟုတ်အစ္စရေးကိုထောက်ပံ့ပေးနေတဲ့နိုင်ငံတွေရဲ့ရေရင်တွေကိုသာပြစ်မှတ်ထားတယ်လို့ကြေညာခဲ့ပေမဲ့လည်းတကယ်တမ်းကျတော့ဒေသတွေဖြတ်တန်းခုံမောင်းသမျှကုန်တင်ရေချောင်းတင်ပေါ်တိုင်းလိုလိုချင်းကြောက်ခံနေခဲ့ရတာဖြစ်ပါတယ်။နာမည်မဖော်လို့တဲ့ American စစ်ပယ်ရာရှိတဦးက American နဲ့ Britain တို့ပူးပေါင်းပြီး January 17ရက်နေ့မှာဟူသီပြစ်မှတ်တရားစင်ကျော်ကိုတိုက်ခတ်ခဲ့တယ်လို့ပြောကြားသွားပါတယ်။နောက်ပိုင်းမှာတော့ American သမ္မတ Joe Biden ကဟူသီတွေရဲ့လုပ်ရည်တွေကိုလက်တုံ့ပြန်ဖို့ Britain နဲ့ပူးပေါင်းပြီးတိုက်ခတ်ခဲ့တဲ့စစ်စင်ရေးတွေကိုသူကိုယ်တိုင်အမိန့်ပေးညွှန်ကြားခဲ့ကြောင်းထုတ်ပြန်ပါရယ်အောက်တိုဘာ9ရက်မှာဂါဇာစစ်ပွဲစတင်ပြီးနောက်ပိုင်းပင်လယ်နီရေပြင်မှာခုံမောင်းနေတဲ့တင်မော်တွေကိုဟူသီတွေတိုက်ခိုက်ခဲ့တာအခုဆိုရင်28ကြိမ်ထက်မနည်းရှိခဲ့ပါပြီအခုသတင်းပတ်အစောပိုင်းကတိုက်ခိုက်မှုမှာဆိုရင်ဟူသီတွေဟာအီရန်လုပ်ဖောက်ခွဲရေးဒရုန်း18ခု Cruise ဒုံးကျပ်20နဲ့တင်မော်ဖြတ်ပဲ့ထိန်ဒုံးဒဇင်းကိုအသုံးပြုပြီး American ရေရင်တစ်စီးကိုပစ်ခတ်ခဲ့တာကြောင့် Britain နဲ့ American ရေတပ်တွေကကြားဖြတ်ပစ်ချခဲ့ရပါတယ်အဲ့ဒီဖြစ်စဉ်ပြီးခဲ့တဲ့က American နဲ့ Britain တို့ဟာဟူသီတွေကိုလွှတ်မထားဘဲလက်တုံ့ပြန်ဖို့စဉ်းစားနေပြီလို့ပြောကြခဲ့ပါတယ်။ American ဟာယီမင်ပိုင်းနယ်ထဲတွေဝင်ရောက်ပြီးဟူသီတွေကိုတိုက်ခတ်ခဲ့တာပထမဆုံးချိန်တော့မဟုတ်ပါဘူး။2016ခုနှစ်အောက်တိုဘာလတုန်းကလည်းဟူသီတွေကတင်မောတွေကိုခြေရာခံတိုက်ခိုက်နိုင်စွမ်းကိုရှော့ချဖို့အတွက်ယီမင်ပိုင်းနယ်ထဲက Radar စကန်3ခုကို American ဖြတ်သိမ်းဖို့ USS Nisi က Tomahawk Cruise ဒုံးကျပ်တွေအသုံးပြုပြီးဖြတ်စည်းပစ်ခဲ့မှုပါတယ်ရှင်။ကလေးဘဝအစရက်ပေါင်းတစ်ထောင်ကဘာကြောင့်ရေးကြည့်သလဲကိုဝင်ဆောင်တရေစတဲ့ချင်းကနေကလေးအသက်နှစ်နှစ်ထီကာလာကိုဘဝအစရက်ပေါင်းတစ်ထောင်လို့သတ်မှတ်ထားပါတယ်ရက်တစ်ထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြတာဖြစ်လို့ဒီကာလာတွင်အာဟာရဖွင့်ပြအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်